Minecraft ဒါပေမဲ့ကျွန်တော်ကကာမိုက်တာ5ဒီဗီဒီယိုတွေကကျွန်တော်စီမှာတော့ရုပ်ရှင်နဲ့ကိုတစ်ခုရှိပါလေအဲ့ဒီကိုကတော့ဒန်ကအန်ဒါဒရာဂွန်အနိုင်ယူဖို့ပါဒီတော့ကာမိုက်တာ5ရဲ့အစွမ်းနဲ့အန်ဒါဒရာဂွန်အနိုင်ယူနိုင်မလားဆိုတော့စလိုက်ရအောင်ဒီဆုံးကျွန်တော်မှာ5 driver ရှိရဲ့အဲ့ဒီ driver ကိုအသုံးပြုပြီးတော့ကျွန်တော်ကကာမိုက်တာ5ပုံစံကိုအသွင်ပြောင်းလို့ရတယ်တခုအရေးကြုံလာတဲ့ချောင်းအသုံးဝင်မဲ့အရာတစ်ခုပေါ့အခုအရေးဆုံးလုပ်ရမယ့်အရာကတော့ Minecraft ထုံးစံတိုင်းတစ်အရင်ခေါ်မယ်အရာအတော့တစ်ခုလာပဲစရပဲဆိုပါတော့ဒါနဲ့အရေးကြုံလာချင်းချင်းတန်းအသုံးပြုလို့ရအောင်5 driver ကိုချိုးပတ်ထားလိုက်မယ်driver ပိုက်တော့ကျွန်တော် inventory မှာဖုန်းတစ်ခုပေါ်လာတယ်အဲ့ဒီပေါ်တိုင်းဖုန်းကိုအသုံးပြုပြီးတော့ကျွန်တော်ကကာမရာ5ပုံစံအသွင်ပြောင်းအောင်ပါခုနပြောထားတဲ့အတိုင်းပဲတင်းကိုအရင်ဆုံးစခုံးမယ်တခြားကောက်ရှစ်ခုရပြီဒီတော့ဆိုရင်လုံတော့ပါပြီဆိုတော့ကျွန်တော်ပထမခြေနှက်ဖြစ်တဲ့တစ်ခုတောင်အောင်မြင်စွာလုပ်ပြီးတော့ပါပြီပြီးရင်ဒုတိယတော့မှာကလိုရတဲ့ပစ္စည်းတွေကိုဆက်ပြီးတော့ credit တွေဘက်မှာဆက်လုပ်မယ်တော့ဆိုဒီနှစ်ခုပဲလောက်ထားအောင်မယ်ဒါကငါခုပဲကျန်တော့ဒီကနောက်ထပ်တစ်တိုင်းထပ်ခုတ်လိုက်မယ်ဒါကောင်စနခုရှိစနခုဆိုရင်တော့တော်တော်လောက်နေပါပြီဒါနဲ့ရှိမှနေတာပေါ်တဲ့တစ်ခုတွေ့ရနေတာပေါ်တဲ့နားကတစ်တိုင်းမှာဘာတွေရှိမလဲဒီပစ္စည်းရမှာထူးဆန်းပါပုံမှန်ရှိနေကြပစ္စည်းရပါပဲနေတာပေါ်တဲ့အနောက်မှာတော့ဗီဒီယိုတစ်ခုရှိရရှာစရာအောင်မလုပ်နိုင်ဘူးဗီဒီယိုနားတော့နည်းနည်းရှောက်သွားကြည့်အောင်ဒီဘက်ဆိုအားလုံးကတော်တော်ရရပါပဲဗီဒီယိုချာချက်လည်းသူတို့လုံးနေကြတယ်ဒီမှာတော့မုံနာဥတွေစိုက်ထားရှိတယ်ဒါနဲ့နေပါသူတို့ကပမုံပဲစားကြမလားဒါဆိုရင်အဲ့အရာတွေကဘယ်လိုတော့စိုက်ပေးနေရလဲဒီကကြောင့်ကျွန်တော်ဘက်ဆိုင်ဆောင်နည်းနည်းယူသွားမယ်ကျွန်တော်ဒီဗီဒီယိုကတခြားဗီဒီယိုတွေထက်အိမ်တော့ပုံများတယ်ဟိုမှာဆိုဂျီနားမှာတော့အိမ်ဆောက်ထားတာအောက်မှာတော့အိမ်တွေပဲရှိတယ်တော့ဒီအိမ်ကလည်းလည်းမိုင်းမိပြီတေးစဟိုကလည်းကြတော့မှာခက်မောင်ငါဘယ်လိုဆောက်ကြိုင်းမရအဲ့လိုလုံးစံမလို့ပါဘူးအိမ်ကလည်းဟာတာအောင်မဟုတ်ဒီကောင်တကယ်တော့မှာဟိုမှာအောင်လိုက်နေပြီပြေးထားအားရကမလို့စားလို့မရပါမဖြစ်တော့ဒီလိုပုံစံတိုင်းဆိုတော့ဒီကောင်ကမရှင်းနိုင်ပါငါ5 driver ကိုအသုံးပြုမှရအောင်မယ်ဟုတ်တယ်ဒီတနေ့ပဲရှိတော့တယ်အားမနောက်ထပ်ရွေးချက်စရာမရှိတော့ဘူးဟန်ရှင်ချာပြီဒါနဲ့ဆိုရင်ဘယ်လိုလဲငါ့ကိုယ်ကမစောရရင်အများကြီးရောက်နေသလိုခံစားရတယ်ပြီးတော့အရင်ကထက်အပြေးပုံမြန်သွားတယ်ဒါကကမိုက်တာ5လည်းနဲ့ပဲအဲ့ကိုလည်းငါမျိုးမလက်ခိုက်ချင်ဘူးကျေးဇူးပြုရလိုက်ပါမိမိရဲ့တော့ငါမျိုးလက်ခိုက်ရနိုင်မယ်ဒီကောင်ကမရဘူးပဲဒီတော့လေအားလုံးတက်ခိုက်ကြပါပေါ့ကမိုက်တာ5ဝစ်ဆောင်နေအောင်ဒီကောင်ကြီးဆိုင်မခက်ခဲနေဦးမယ်အမှရွေးချက်စရာမရှိတော့ကမိုက်တာ5 finisher အထက်ဖြစ်တဲ့ right target တော့ဒီကောင်အဆုံးသတ်မှရအောင်မယ်အဆုံးသတ်ဖို့ပြင်ထားတော့အိုင်ယုံကိုလည်းဟာလာပြီရော့ကွာဒီတိုင်းမှာတော်တော်တမ်းပါပဲအထင်ထားတဲ့ပူပြီးအောင်ကောင်းနေဒါနဲ့အစင်မကောင်းပါအောင်အိုင်ယုံကိုလည်းအမှရွေးချက်စရာမရှိတော့ဘူးပါအဲ့ဒါဒီလိုမလုပ်ခင်မိကြောင်ကစောစီးလက်သွားလိမ့်မယ်မိကအမိုက်ရအနေနဲ့မိဆက်ရနေစီပောင်ကဒီမှာဆက်ပေးခဲ့မယ်စင်မကောင်းပါဘူးကိုလိုမင်းရဲ့ဗီဒီယိုတွေကမင်းစားဆက်ပြီးတော့ကာဝယ်တော့မှာပါကမိုက်တာ5ဝက်ဆောင်ကြမှာမဟုတ်ရင်ကဒီကောင်ကြီးဆိုင်မတော်တော်အခက်တွေ့နေတော့ပြီ100 trader မင်းကဒီရောက်နေရလားဘာလို့ရောက်နေမိုက်ခွက်ပါရှင်းနေတာပြောင်းသွားမှမရောက်လာနေရတာမပြောင်းတော့ပါလားကိုလိုမရောက်နေပြီစီးရတော်တော်တမိုးကြီးလို့နေဒီထက်ဈေးပို့တင်ပြီးတော့ရောင်းတင်နေရမင်းတို့ပြောတာရီချာရဲ့အိမ်ကတစ်ချက်ဝင်ကြည့်ကြည့်မယ်အားရလိုတာဘာမှမရှိမလဲဘာမှတိတ်ပြီးမျောနေထားလို့မရဘူးအလိုလိုရှိကြတဲ့အာယုံပေါ့အထင်သားသလိုပဲဒီကနေပန်းတီးပဲယူသွားလိုက်မယ်မရောက်တော့အာယုံကလည်းမရှိအောင်ဆိုသူ့ကိုယ်စားကဒီဖလက်ကလူတွေကာဝယ်ပေးရမယ်ဘာဆိုင်ဆောက်မောင်းတွေကျလို့ထားလိုက်အောင်မယ်ဟို24ကောင်ရပါပဲလာပါပြီဒီကောင်တွေဒီရွာဗီဒီယိုတွေကမင်းတို့ဆီကနေကာဝယ်ပေးရမယ်ဒါမှလည်းသူတို့အိမ်နဲ့အိမ်မက်ကောင်းအောင်မှနိုင်ကြမှာသူတို့အိမ်မက်တွေငါကာဝယ်ပေးရမယ်မင်းတို့သိတာအိမ်မက်တစ်ခုရှိတော့တခါတလေမှနာကျင်ရတယ်တခါတလေမှတော့စိတ်ခွန်ကနေပြီးရလို့ပြောကြပါပဲငါမှတော့ဘာအိမ်မက်မှမရှိဘူးဒါပေမဲ့ငါတခြားသူတွေအိမ်မက်ကိုကာဝယ်ပေးနိုင်တယ်ဟဲ့ရှင်လာတာမင်းတို့ကတော့ဒီကိုဆောင်နဲ့အတားလေးရှိပြလို့ရတယ်မင်းတို့ဒီညမှာအိုင်ယုံကိုယ်နဲ့တွေ့ရမယ့်ဆန်ကလည်းတွေ့ရကန်ဆိုးရပဲဘာဖြစ်လဲဆိုတော့ဒီကိုဆောင်နဲ့ဒီလမ်းနဲ့တွေ့ရအိုင်ယုံကိုယ်နဲ့အများကြီးပိုတန်ပါလေဘယ်ကောင်းမှလည်းရှင်းနိုင်မှာမဟုတ်ဘူးမင်းတို့ရောကောက်အေးဆေးပါငါသတိထားမယ်တခုရှိရငါဒါမှခဏထိရမယ်ငါတက်ကခူးရီတက်စမ်းမမြော်သေးဘူးတော်တော်ကြမ်းခဏပဲဒီဝက်ဆောင်က
အနာမန်တွေကပါလာရှုပ်ပြန်ပြီဒါပေါ့ကမိုင်းတာဖိုင်အဆောင်ကပဲရှင်းလိုက်မလဲနောက်ထပ်တစ်ယောက်ဒါလည်းဗီဒီယိုထဲမှာဘာဖြစ်နေပြီလဲဗီဒီယိုခင်ဗျာဘာလို့ဒီရောက်နေလဲမေးဘူးလားဒီလောက်တည်းအနေများတော့ဒီညတော့မကောင်းဆိုးအောင်ဆုံးမယ်ဇွန်ဘီစကလက်တန်ခရီပါအနာမန်ပြီးတော့ဘာထက်ရှိအောင်လဲငါထင်အဲ့ဒါကအကုန်ပဲထင်တယ်ဒါကညဘက်ဆိုလေးပါမြောက်ချင်းတီဒီကောင်းနဲ့ဆုံးမရှိစပွန်းနေအောင်ပါပဲဘလောက်ဖက်ရည်တော့မြန်ငါ့ဝေါ်ရှင်းနိုင်မှာမဟုတ်ဘူးငါ့ကိုလိုပြောတဲ့ကမန်တာဖိုင်ကိုစုံလို့ပြောရင်ပို့ပြီးတော့မှတ်လိမ့်မယ်နောက်ဆုံးချက်ဒါပဲနေတော့ပြီငါဒီရှင်ရောက်တင်ရတော့တက်ခဲ့ပြီးစောင့်ခဲ့ရတာဟာအဲ့လိုရဆိုမှဗီဒီယိုရိုက်ကောက်လို့တာဝန်ငါမှရှယ်လို့ခံယူထားကြအောင်ငါတင်ရတော့တက်ခဲ့ခဲ့ရပဲဖိလစ်ဆက်သွားကြည့်တော့မှမင်းညဘာဖြစ်ခဲ့လဲမသိဘူးဟဲ့လို့ခင်ဗျာရေတွေကပေါ်တက်ပြီးဘာလုပ်နေလဲကြည့်ရတော့မင်းညမကောင်းဆွားတွေကြောက်လို့ဒီကောင်နဲ့ပေါ်တက်ပုံးနေရတယ်သူလေအိုင်အန်ဒါလို့ဖို့ blaze powder လို့ပဲ blaze powder ရဖို့အတွက်နေတာထဲသွားဖို့လိုတယ်ဆိုတော့ဒီပျက်စီးနေတာပေါ်တဲ့အပြက်ကြီးကိုအသက်ပြန်သွင်းရအောင် chest ထဲမှာကနေတာပေါ်တက်တော့လွယ်တဲ့ပစ္စည်းအကုန်ရှိတယ်ဒီတစ်ခုကတော်တော်ကောင်းတယ်ကျော်နောက်ဆုံးတစ်ခုရပြီနေတာပေါ်တော့ကအတက်ပြန်ပြီးဝင်လာပြီနေတိုင်းမှာလည်းငါဘလို့အခက်ခဲနေထပ်ပြီးကြီးဆိုင်အောင်မလဲဒါကစိတ်ဝင်စားစရာပဲဒါပေမဲ့ဒီချက်တစ်ခုကဘယ်ရမှငါ့ကိုရတတ်လို့ရမှာမဟုတ်ဘူးအဖြစ်လဲဆိုတော့ငါကမိုင်းတာဖိုင်မလို့ပဲရောက်ပြီနေတာလေးကိုဒီနေရာကဒါဆိုငါကနေတာရဲ့အပေါ်လေးကိုရောက်နေရပဲဒါဆိုငါပိတ်ကနေအောက်တူတော့မှရမယ်ဒါမှနေတာ fortress ကိုရောက်မှာအဲ့ဒီကနေအစင်က blaze တွေတက်ခဲ့ပြီး blaze powder ရအောင်ယူရမယ်ဒါကကျွန်တော်အစီအစဉ်မှာယူရှိနေမဟုတ်လားဒါနဲ့ငါအခုမှသတိထားမိတာတစ်ခုရှိတယ်အဲ့ဒါငါမှဝူဒန်ပရိကတစ်ခုပဲပါလာတယ်အဲ့ဒါပစ္စည်းပိုင်းတော့ငါလည်းနဲ့ဆက်ပြီးတူရတော့မှာဒီတိုင်းအောက်ရောက်ဖို့တော့တော်တော်လေးတော့ရမယ်ဆိုတာသိတယ်ပိတ်ကောက်ကျိုးသွားပြီဒါနဲ့ပဲဆက်လို့မရအောင်မယ်ပြင်းမကောင်းရတာကွာဒါပေမဲ့ငါမှရွေးရဆရာမှမရှိရအစိမ်လုံးကြီးရောနို့အလုံးမဖြစ်ဘူးဒါနဲ့သူကကြာရင်လည်းအတူတူပဲအဲ့ဒါဆိုရင်လက်ဖက်တုံးတော့မယ်အပေါ်မှာတော်တော်တူးခဲ့ပြီဆိုတော့တိတ်တော့တူးစရာမလိုတော့ပါဘူးငါ့ကိုဘေးကနေဆက်လို့ရမှန်တော့တယ်အောက်မှာလာပါရရှိတယ်ဒါဖောဆက်စီတော့အောက်တေချာကိုစင်မလို့တယ်ဟဲ့ရှင်ကမိုင်းနာပုံစံပြောင်းလိုက်တော့ဒီချော်ရီကငါတို့ပြဿနာတစ်ခုဖြစ်နေကုန်ပါပဲအဲ့ဒီများရင်ချော်ရီတော့တခါကြောက်သွားနေသွားပြီချော်ရီတွေမရှိတခြားလမ်းကနေသွားရမယ်ဒါကတော့ပြင်းမကောင်းတာပဲငါဘယ်တော့တိဆက်တူအောင်ပါလဲဒီကြားတစ်ခုကတော့နီးကနေပြီးတော့ထင်ပါလေရောက်ပြီအောက်ငါလာခဲ့နေအောင်မှတ်မိတော့ဒီနံပါတ်တိုင်းထားလိုက်မယ်အိုမီတွေဒီဝီဇာ blaze ရဲ့တိုက်ခိုက်မှုတွေလာပဲအခုချိန်မှာလက်တွေငါအသုံးပြုလို့မရဘူးဒီလိုပြန်ပြီးအသုံးပြောင်းမရမယ်ရှာပြီဒါဆိုရင်နေတာ force ကဒီရောက်ဒီနားမှာပဲဘေးကနေက build လို့တင်မလားဒါဆိုငါနေတာ fortress ကိုရောက်နေပဲငါတော့လည်းမထားမိခဲ့ဘူးအခုလုံးမှာဒီကွန် ship bridge တွေတိုက်ခိုက်ပြီး bridge လို့တွေ့ဘူးပဲပြီးငါဒီကနေပြန်မယ်ဒီကောင်ငါစီလာအောင်ဆောင်းတော့ပဲဒီကောင်နဲ့ spawner စီပဲတော့အောင်မယ်အမရှိတော့ပြီဒါပေမဲ့ဒါကခဏပါပဲဒီလိုဆိုမီးတောင်နဲ့ခံနိုင်တယ်ကွာမင်းတို့ကောက် AC ပဲပြဖို့အောင်ကောင်းတယ်ဒီလိုပြန်မီးနဲ့ပြနိုင်တယ်ငါ့ကိုနိုင်မှထင်နေလား No ဟုတ်ပြီ blaze လို့စက်တစ်ခုရပြီဒါတော့တစ်ခုရရင်ငါပြန်တော့မယ် Okay စက်တစ်ခုပြီးပြီငါပြန်လို့ရပြီအဲ့ဒါမှငါဒီမှာနေရှိရပဲဒါလည်းကောင်းပါလေငါကအနာဘက်တစ်ခါရပေါ့ဒီကောင်အဆုံးတော့နောက်ထပ်တစ်ချက်ပဲလူတော့တယ်ငါလာတော့မှထားကြတာတွေမရှိအောင်ဒါကကြောင့်မီးတောင်သွားနေတူတယ်ဒီတော့မှထင်ထားတဲ့ပူကြပါလေငါလည်းမမောက်ဆိုအခုချိန်ပြမှညရနေတော့ပြီငါမကျန်တဲ့ဘလို့တဲ့အပေါ်တက်ဖို့လောက်ဘူးပဲဒါဆိုတော့မရရနေတဲ့အပေါ်ပြန်တက်ရမယ်ဘေးစရာကောင်းမှတော့အမှန်ပဲင
ငါမှပိကတ်အလုံးတော့ပါခဲ့မှဆိုရင်တော့ပြန်ဒီလိုပြင်းစရာကောင်းမှာမဟုတ်အခုတော့လေရပြီနောက်ဆုံးတော့ပေါ်ပြန်ရောက်ခဲ့ပြီအပြင်မှာလည်းဘလို့ကောင်နဲ့ထပ်တူရအောင်မလဲတော့မသိဘူးအထင်သားတော့ပါပဲအပြင်မှာရအောင်နေပြီဒီဟာနာမည်နေတော့ငါဘယ်ရောက်တွေ့နေရတယ်အဲ့ဒါမှအနာပဲဘယ်နှခုရှိလဲမသိဘူးဒါပေမဲ့တော်တော်များများရပြီးနေတော့ပါပြီအနာမည်တွေအမြန်ဆုံးပြီးဖို့တော့ငါလည်းကာမန်လာ5ရဲ့ asset from သုံးမရမယ်ခြေထားအနာမည်တွေမင်းတို့ကအမြန်ဆုံးငါဒီ from နဲ့ကောင်လာပြမယ်ဒါနဲ့မင်းတို့ကတရီပေါ်လာမဟုတ်လားဘာဖြစ်ကွာဟာလိုက်မင်းတို့အစင်းပြေထားတော့access process ကမှတော့ရတယ်အခုအဲ့ဒီ access ကပြည့်သွားပြီဒါပေမဲ့တော်တော်တက်ခဲလိုက်ရတယ်ဒီတော့ငါအနာဘဲတွေတော်တော်များများရိုက်တယ်ဒါနဲ့အနာဘဲတွေတော့မတွေးမိတော့ဘူးငါရှိမှကြားနေတာအနာဘဲမလားအနာဘဲနဲ့ glass bro ပဲဟာတတိမထားမိလိုက်ဘူးဒီလိုဆိုမှထူးခြားတဲ့တစ်ခုရှိတယ်အဲ့ဒါကငါဒီလိုဆိုဝတ်ထားဆိုဘယ်တော့ပဲအတက်ရောက်သူ့ဘာပြန်ပြီးရအစားအောင်စားစရာမလိုထူးခြားချက်ဆိုတာအတားချက်လို့ပြောလို့ရတယ်ဒါနဲ့ငါတိုင်းအောင်တော့ဆိုအယောင်အနာ12ခုရှိဖို့လိုတယ်Brace လောက်က12ခုရှိမှအနာဘဲကတော့17ခုပဲရှိသေးတယ်ဒီတော့ငါအယောင်အနာ17ခုပဲလုပ်လို့ရအောင်မယ်နောက်ထပ်တစ်ခုလိုသေးတယ်ဒါပေမဲ့ဒိုင်းဘော်ထဲမှာအယောင်အနာကတစ်ခုတောင်မှနှစ်ခုတော့တရားရှိနေပါပါဒီတော့အဆင်ပြေတော့ပါအခုဘလော့တွေယူမယ်အဲ့ဘလော့တွေကဒိုင်းမှာဆိုတော့အသုံးဝင်တယ်မဟုတ်ဘူးဒီချောင်းမရှိလို့လိုရတယ်ဘလော့တွေရှိမှဒိုင်းကအောက်ဆီဂျင်နိုင်ပေါ်ငါတက်လို့ရမှာဒီတော့ဘလော့တွေကိုများများယူထားမယ်ရှာပြီငါထင်ဒီတော့ဆိုတော့ဝေးချင်တယ်ဒီတော့ရတော့အချိန်တော့နည်းနည်းပြီးလိုက်ရတယ်ငါဘလော့တွေရိုက်တာဒီညနေရာကိုရှင်းသွားပြီစိတ်ပိုင်အိမ်တိုင်းတော့ဆောက်လို့ရတယ်ဟုတ်တော့ပဲဒါနဲ့မေ့နေတာငါတို့လူပုံစံပြန်မရောက်ရသေးဘူးဆောင်းဟိုရှာဖို့အာရုံအန်တာတွေကိုလုပ်မယ်ငါမှရှိကမိုင်းတာဖိုင်အစွမ်းဒီပြင်းကွာကောင်းနေစီဆိုင်ရပြင်းဖို့ကောင်းနေဒါပေမဲ့ဒန်းလို့နေရာမျိုးဆိုရင်ငါပြင်းဖို့ကောင်းစီမှာမဟုတ်တော့ဘူးအနာဒရဂွန်ဟာတာတော့မဟုတ်ဘူးကာမက်တာဖိုင်from တော့ငါ300နိုင်တယ်โอเคအားရတာတွေရပြီဘယ်လိုဖြစ်မှာဆောင်းဟိုရှာပြီးဒရအောင်သွားပါပေါ့ဒီနေ့ကညတော့မှမလို့အိတ်နိုင်အောင်မယ်မဟုတ်ရင်ပြီးမှပြည့်စရာကောင်းတယ်မကောင်းဆိုးကနေဆိုင်နေရလိမ့်မယ်โอเคနောက်တစ်နေ့ရောက်ပြီဆိုတော့ဆောင်းဟိုရှာချစို့အမရှိကာမက်တာဝှဆိုရဆွဲနေဆိုရင်အနာဒရဂွန်နဲ့တွေ့ရမှာပြည့်စရာမကောင်းတော့မှာဒီကမကောင်းဆိုမောတင်နေဆိုရင်ပြည့်ဖို့ကောင်းနေပြီကြည့်ရတာဆောင်းဟိုကဒီဗီဒီယိုအောက်ထဲမှာနေတူတယ်ဒါနဲ့ဟိုကအခုဒီအဲ့ဒီကြီးရင်းပေါ်ကနေမစင်းနေရတာကြည့်ပါအောင်အစင်လိုရိုက်တာသူ့ပုံစံကြီးနဲ့ဟုတ်တယ်ဆောင်းဟိုကဒီကြောက်ဒီဗီဒီယိုအောက်မှာပဲတိတ်ဦးတာပေါ့အဲ့အောင်ဒါကဒီရောက်တဲ့နှုတ်ဝင်သွားတယ်ဒီကြောက်တဲ့ဝင်တော့အဲ့အောင်ဒါကငါပြောမရတော့ဒီကငါမှအခုအဲ့အောင်ဒါ10ခုပဲရှိတော့တယ်10ခုနဲ့မှတော့ပါစေလို့မျှော်လင့်နေအောက်စတူတော့ပကက်ချန်တော်တစ်ခုလိုတယ်ငါမှတေတာရမရှိတော့ဒီကနေမှယူရတော့မယ်တပည့်ရင်ထီသွားယူရမှာပြင်းနေငါတေတာယူရဟူရီချာကြည့်နေတယ် sorry ကိုလူကြီးငါပြင်းလို့ပါရော့ငါယူခဲ့တေတာရစားဒီတေတာတွေပြန်ထားပေးလိုက်မယ်ဟိုတော့ပကက်နဲ့ဆိုရင်တော့မရသေးဘူး stone ပကက်ပါလို့ရဒီတော့ stone တွေယူမယ်ရှာပြီရဆိုတော့တော့ထဲပို့ပြီရလိုက်ကောပဲ stone နေနဲ့ stone pick up လုပ်မယ်အများကြီးပဲဒီခုမှများတယ်အခုပဲ straw ဟိုဆက်သွားပြီအနာဒရဂွန်ကဒီကြောင်ငါ့ကိုစုံနေရှင်းပြမှုထပ်ကြံတော့မှာပါရှင်းပြမှုမဟုတ်ဘူးရှင်းဆိုင်မှုအတွက်
ဟိုကစရောဟိုရောက်ပြီတိတ်လည်းမနဲ့ကိုကငါကဟိုးမြည်စီရောက်ထားမှလို့ထင်တာလားဘာဖြစ်လဲငါတို့တော့အချိန်ကုန်တက်တာလေးရဲ့စရောဟိုရောက်ပြီဆိုတော့အခုငါဒန်ပေါ်တယ်ကိုရှားမယ်တွေ့ပါပြီပေါ်တယ်ရုံးဟိုကစပါ Facebook တော့အမြင်ဖြတ်စီမရမယ်တော့ပြီငါအချိန်မမြင်ဘူးဒီကောင်လေးကတော့ကွာဟဲ့ရှိဒါစမင်းတို့ကောင်လေးအကောတော့နေတော့ရင်အဲ့ထက်မစပုံးရင်စပုံးတော့အမြင်ဖြတ်စီမရမယ်ရပြီဒါပဲဒီနေ့ကဘယ်သူမှမလာနိုင်ဘလော့တင်နဲ့ကာလိုက်ဦးမယ်တော်ရီအိုင်ဝမ်တာတွေတော့ဒန်ပေါ်တဲ့ကပို့သွားပြီအနာတော်ကမင်းစင်သွားလာပြီအစင်းပြင်ထားတော့ရောက်ပြီဒန်အောင်ဒီကမင်းအောင်ငါးကြီးကိုနိုင်ယူပြီးငါ့ရဲ့ခိုးဝပြီးပြီဒါနဲ့ငါ fight driver ကိုကြိုးဝတ်ထားလိုက်အောင်မယ်ဟုတ်တော့ပဲဒါနဲ့ဒီနေရာမှာအနာမန်းတွေပါရှိတယ်အနာတော်ကအတက်ကောက်ပေါ်လာပြီဒီတစ်ခေါက်ကငါ့ကိုပြင်းစရာကောင်းစရာမဟုတ်ပါဘူးဒီမင်းအောင်ငါ့ရဲ့ဥဆောင်တော်ထိုက်တန်နဲ့ပြန်မဖြစ်မလားဖြစ်တော့မယ်လို့ငါထင်ပါတယ်ဟန်ရှင်ကဲတိုက်ခိုက်ဖို့ဆင်နေမယ်ဒီကောင်ထိအောင်တိုက်ခိုက်နိုင်ဖို့ဆိုရင်အခရစ်စတိုင်အားတော့ရင်ဖြတ်စီဖို့လိုတယ်ဒါကပထမဆုံးတစ်ခုပဲပျောက်ကွယ်သွားပြီနောက်တော့တိုင်းစီထက်ချီတတ်မယ်ဒီတစ်ခုကတော်တော်မြင့်တာပဲဒါကဒုတိယတစ်ခုထပ်ပြောက်ပေါ်တော့ပြန်ပြီအနာရောကအောက်ပြုတ်ကြသွားပြီတော်တဲ့ဝှဆုံရှိလို့မောင်းဝင်သေးနိုင်တယ်အနာမန်းတွေကငါ့ရဲ့လမ်းမှာလာရှုံနေတယ်ငါလာကမင်းတို့စီကိုမဟုတ်ဘူးမင်းတို့ဆရာကြီးစီကိုပဲဒီအနာရောကသူ့အတက်ဆမမြော့ပဲငါအဝေးကနေထိအောင်တက်ခဲ့နေတယ်โอเคဟုတ်ပြီဒီတော့ငါ final round 300ပေါ့ကာမိုက်တာ fire blaster from standing by ဂိမ်းကပို့ပြီးတော့မိုက်သွားပို့အခုစငါးရက်ကညက်တန်းအောင်ဖြစ်သွားပြီဒီ from ကဘယ်လောက်ထိကျန်နေဆိုတော့ကြည့်ရရပေါ့ဒါနဲ့ကခုနအန်နာတော်ကိုတက်ခဲ့တယ်မလားဒါပေမဲ့အတက်ကတစားမှလည်းမပြောတော့ဘူးတကယ်လို့ရောတော့ရင်အတက်ကသူ့ဟာပြန်ပြီးတယ်ဒီ blaster ဆောကလည်း normal from မှာရရဲ့ဆောထပ်ပူကျန်းတော့ပြီဒါကတော့ blaster ကန်ဒီကနေ့ဆိုရင်တော့ finish out သုံးလို့ရတယ်ဒီ blaster from က normal base from ထက်အများကြီးသေးတာပူကျန်းသွားပြီ final from ဆောတွေဒီတော့ရှိမှာပေါ့အန်နာမန်နူစီယာရဲ့အနာဘဲနဲ့အော်စီရီယန်တိုင်ကိုပြစ်ကြည့်မယ်အပေါ်များရောက်မလားပေါ့တိုင်ပေါ်တော့မရောက်နိုင်ဘူးငါပြစ်တာပဲလွယ်တော့တိုင်ရပဲမြင်နေလို့တော့မသိဘူးဒီတော့ယူလာဘလော့တင်နဲ့ရိုးတိုက်ရတာပေါ့နို့ဒါဘလို့လက်ချက်တယ်အနာတော်ကမဖြစ်ရမယ်ဒီတစ်ခါအပေါ်ကိုတေချာရအောင်ပြင်မယ်ရောက်ပြီဒါပဲဒီလိုမှပေါ့ဒါကတနေ့ရမှာတခုအနာတော်ကငါ့ကိုတိုက်ခိုက်နေပြီအောက်ပြကြောက်လို့မဖြစ်ဘူးဒီဘောတော့ပြန်လို့ရရင်ကောင်းပါကာမိုက်တာ50မှာဆိုဒီ blaster from နဲ့ဒီဘောကိုပြန်လို့ရတယ်ဒါပေမဲ့ဒီရတော့နဲ့မှဒီဘောပြန်လို့မရဘူးဒါပေမဲ့တို့ကဒီဘောပြန်လို့ရရင်ဆိုငါတို့အရန်လွယ်ကူပါမှာပေါ့အခုတော့ဒီရတော့နဲ့မှဒီဘောပြန်လို့မရတော့ဒီ from တော်တော်ကျန်းနေပြီဝတ်ဆောင်မီးဆွဲသွားပြီဒါပေမဲ့ဒီလောက်နဲ့မမှုပါဘူးဝတ်ဆောင်မီးကငင်းသွားရင်ငါ့ကတက်စမ်းမရောက်တော့မလုပ်နိုင်ဘူးအဲ့ဒါတော့လာပြီဒါပေမဲ့ငါဒီဝတ်ဆောင်ရုံပါလေတွေ့တာငါထင်တဲ့အတိုင်းပဲငါရဲ့တက်တော့ရောက်မလုပ်နိုင်ဘူးငါကောင်ကယုံကြည်မှုအရင်ရှိနေပြီဒီလိုဟာမျိုးတတားပစိန်အောင်ဖြတ်စီးလို့ရတယ်ကွာတတားပစိန်နဲ့မှမဟုတ်ရိုးလန်းနဲ့အောင်ဖြတ်စီးလို့ရတယ်အရှုပ်ပြန်ပြီဒီတော့ဒေဘရောနဲ့ဖြတ်စီးမယ်
ထပ်ပြုတ်ကြပြန်ပြီဒါပေမဲ့ဒီလောက်နဲ့ဘာမှမဖြစ်ပါဘူးအရင်ကနဲ့ကထားတယ်ငါနဲ့ကမလွတ်ပါဘူးကဲအခုပဲပြောက်ကွယ်စမ်းဒီစရိုင်းကတော့တိတ်မမြင်ဘူးဒါကနောက်ဆုံးတစ်ခုဖြစ်မှထင်တယ်ဒါဆိုရင်အကုန်ကုန်ပြီလို့ထင်တာပဲဒါဆိုရင်အနာတော်ကောင်တိုက်ခိုက်ဖို့ပဲကျွန်တော်လေမင်းစာခွာနေတယ်လို့ဖြစ်သွား sorry ကိုလူအန်ခရစ်စတယ်ကိုဖြတ်စီအချိန်နဲ့နည်းနည်းကြာသွားတယ်အန်ခရစ်စတယ်တစ်ခုကြံနေရပဲအားလုံးသတိမထားမိခဲ့ဘူးကဲအခုတော့ဗာတက်နိုင်တဲ့အနာတော်ကောင်မင်းအန်ခရစ်စတယ်အားလုံးကဖြတ်စီပြီးသွားပြီအန်တာဘဲတော့ကြီးစွဲကိုလူအန်ခရစ်စတယ်လည်းမရှိအောင်ဆိုအန်တာတော်ကောင်အေးဆေးတိုက်ဖို့ကိုကျွန်တော်လေဒါနဲ့ပြင်းစရာကောင်းတယ်မလို့ကျွန်တော်ဒီနောက်ကြော်လိုက်ပါမယ်ဟုတ်ပြီဒီကောင်ကတော်တော်တက်ခိုက်ပြီးသွားပြီဘလက်စတာကန်နဲ့ finisher သုံးပြီးတော့အဆုံးသတ်ပြီးဖို့ကျွန်တော်လေမင်းတို့လည်းဒါအကုန်ပဲမလားဒီလောက်နဲ့ငါ့ကိုနိုင်ဖို့ဆိုတော့မဖြစ်နိုင်ဘူးအန်တာတော်ကောင်ဒီ finisher နဲ့မင်းတို့အဆုံးသတ်ပြီးဖို့တော့တန်လောက်မှာပါဟုတ်ပဲကြောက်ကွာဒါပဲ finisher ဆိုရင်ဒီကောင်အဆုံးသတ်နိုင်ခဲ့ပြီအခုအန်ခရစ်စတယ်လိုပဲမင်းနဲ့ပြောက်ကိုရတော့မယ်အန်တာတော်ကောင်မင်းနဲ့တက်ခိုက်ရတာကတခြားမော်ဒယ်တက်ခိုက်ရလို့ပြင်းစရာမကောင်းတော့အမှန်ပါပဲကမိုင်းနာဖိုင်ရဆိုရင်ငါလည်းတော့အနိုင်နိုင်ခဲ့ပြီကဲငါလည်းပြန်တော့မယ်ဝေးဒီကောင်ကဘာလဲဟာနိုနိုတော့ပြီးမင်းတို့ကငါစိတ်မဝင်စားဘူးဒီတော့ဆိုတော့လည်းမင်းကျင်အောင်လုပ်ပေးရပါဘိုင်ဘိုင်ကဲအပြင်ကောင်ပြန်ပြီအပြင်ကောင်ငေါပြန်ရောက်ခဲ့ပြီတန်းငါဘလို့လို့ဒီနေ့ရောက်နေတယ်ကြည့်ရတာနောက်ဆုံးညကငါအဲ့ဒီအိမ်မှာအိတ်ခဲလို့နေတူတယ်ကမိုင်းနာဖိုင်အဆွမ်းနေဆိုရင်ဒီဘောထဲမှာအေးဆေးပါပဲစကေးကောင်းတာရှိခဲ့မှဆိုဒီဝတ်ဆုံနဲ့ဝါထားတော့နိုင်တော့တယ်ကဲဒီဗီဒီယိုတော့ကျွန်တော်ရဲ့ကိုဖြစ်တဲ့အန်နာရိုကိုအနိုင်ယူရကတော့အောင်မြင်သွားခဲ့ပါပြီတနင်္ဂနွေလူပုံစံပြန်ပြောင်းဖို့မိနေပြန်ပြီအားလုံးမင်္ဂလာပါကျွန်တော်က Spike ပါဒီဗီဒီယိုထဲမှာကျွန်တော်တို့ရဲ့ Micro အလုံးကကာမိုင်းက CV Beta ပဲဖြစ်ပါတယ်အဲ့ဒီအလုံးတင်းရဲ့ Micro Word ထည့်လိုက်မယ်ဆိုတော့ကျွန်တော်တို့ကကာမိုင်းက 5 box အောင်အတူပြောင်းရမှာဖြစ်ပါတယ်ကာမိုင်းက 5 မှာမဟုတ်ပဲကာမိုင်းက W နဲ့ကာမိုင်းက AK စားတို့ကိုပါအတူပြောင်းလို့ရပါတယ်ကာမိုင်းတော်ရဲ့ပုံစံကိုအတူပြောင်းလို့ဆိုတော့သူတို့လည်းတည်းနဲ့သူတို့ finisher တွေကိုအတူပြုလို့ရမှာဖြစ်ပါတယ်ပြီးတော့ဒီအတွင်းမှာကမိုင်းရတဲ့ normal base from ပြီးရှား from တွေကပါပါသေးတယ်ကမိုင်းရ5မှာဆိုရင်သူ့ရဲ့ normal base from အပါဝင် super from ဖြစ်တဲ့ asset from နဲ့ final from ဖြစ်တဲ့ blaster from တို့ပါပါတယ်ကမိုင်းရ W မှာဆိုရင်သူ့ရဲ့ normal base from ပြီး final from ဖြစ်တဲ့ extreme မှာပါပါတယ်ကမိုင်းရ AK မှာဆိုရင်သူ့ရဲ့ normal base from အပါဝင်သူ့ရဲ့ super from ဖြစ်တဲ့ maximum K မှာ level 99မှာပါပါတယ်ဒါပေမဲ့အဲ့ဒီ from တော့ရမယ်ဆိုဒီလိုမျိုးစကွန်ကိုကနေမှာပါဒီတော့အစင်းတော့ဒီအောင်ဒါပေမဲ့အဲ့ဒီတစ်ချက်ထဲပါပဲကျွန်တော်ကာမိုင်းတာပုံစံအတူပြောင်းမစင်တော့အရေးဆုံးအဲ့ဒီကာမိုင်းတာရဲ့ driver ခပောက်ပတ်ဖို့လိုပါတယ်ပြီးရင် inventory ထဲမှာအဲ့ဒီကာမိုင်းတာအတူပြောင်းရပစ္စည်းပေါ်လာပါလိမ့်မယ်အသုံးပြုရတဲ့ရှိတော့ခဏစောင့်နေပါပြီးရင်အဲ့ဒီပစ္စည်းကိုဆက်လက်လုပ်ပြီးစကွန်တစ်ချက်တော့ဖိလိုက်ပြီးဆိုတာနဲ့ကျွန်တော်အတူပြောင်းလို့ရပါပြီဟန်ရှင်ဒီလိုနဲ့ animation နဲ့တော်တော်မိုက်ပါတယ်ကာမိုင်းတာပုံစံအတူပြောင်းပြီးတော့လူပြန်ပြောင်းချင်ရဆိုရင်တော့အဲ့ဒီအတူပြောင်းရပစ္စည်းကိုပြန်ပြီးဆက်လက်လိုက်ပါပြီးရင်ခေါင်းပြီးတော့စကွန်တစ်ချက်တော့ဖိလိုက်ပါဒါဆိုရင်လူပြန်ပြောင်းတော့ပါပြီစပိုင်မှုမှာဆိုကာမိုင်းတာ driver တွေ quarantine မှာဒီ record လုပ်လို့ရတယ်ဒီရတော့ download လေးကိုဒီဗီဒီယိုရဲ့ description နဲ့ comment မှာချပေးထားပါတယ်ဒါနဲ့တစ်ခုရှိတာဒီရတော့ micro version မြင်တော့အလုံးမလုပ်ပါဘူး micro version ကို1.2 ဝန်းကျင်မှာပဲအလုံးလုပ်ပါတယ်ဒါကဒီဗီဒီယိုရဲ့ကျွန်တော် micro version မှာဒါကတော့အတော့ download လုပ်ပြီး micro ဝယ်လေးထည့်နေပါဒီရတော့ spy မှုမှာ credit မှုမှာဆော့လို့ရပါတယ်ဒီက spy ဆိုရင် spy ပဲ credit ဆိုရင် credit လို့ယူလိုက်ပါပြီးတော့ကျွန်တော်တို့တဲ့အတိုင်းလေးလုပ်ပါโอเคဒါဆိုရင်ရပါပြီဒီဗီဒီယိုကြည့်ရှုပေးရတော့ကျေးဇူးတင်ပါတယ်ကြည့်တော့ဒါပါပဲ